ားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်တဲ့အားလုံးပဲမင်္ဂလာပါအခုလောလောဆယ်မှာ Liverpool အသင်းကသူတို့ရဲ့တိုက်စစ်ပိုင်းတွက် target ထားနေတဲ့ကစားမတစ်ယောက်ရှိတယ်ဒီကစားမမို့လေအဓိကတော့သူတို့အီတလီကကစားမတွေကို Liverpool ကတောက်လျှောက် target ထားတယ်လဘဘူးကူလိုချင်တဲ့ကစားမကယာဂန်ကလော့သဘောကျတဲ့ကစားမဖြစ်တယ်အားလုံးသိပြီးသားအဲ့ဒါကအင်တာမီလန်ကွင်းလက်ကစားမနီကိုလိုဘရဲလာဖြစ်တယ်အသက်26နှစ်အရွယ်ရှိတဲ့ကစားမဖြစ်တယ်စန်ထရယ်မစ်ဖီပလေးယာတယောက်ဖြစ်ပြီးတော့တကယ်ကိုအားကိုးရတဲ့ဘောက်စုပေါက်လဲကောင်းကောင်းကစားနိုင်တဲ့သူဖြစ်တယ်အဓိကတော့သူ့ရဲ့ wall rate ပေါ့လေလဘဘူးကဂျီနီဖိုင်နဲ့တန်လုံးမျိုးတကယ်ကွင်းလက်က Henderson လို wall rate ကောင်း wall rate ကောင်းတဲ့ကစားမတွေကိုသဘောကျတော့လက်ရှိအနေထားရနီကိုလိုဘရဲလာကိုယာဂန်ကလော့ကတော်တော်လေးချင်းကပ်လဲရှိတယ်။ပြီးခဲ့တဲ့ရပိုင်တုန်းကဆိုရင်လီဗာပူးဘက်ကအီတလီကိုကင်းတောက်တွေတော်တော်လေးဆင်လွတ်ထားပြီးတော့အဓိကကင်းတောက်ဆိုတဲ့သူတို့ရဲ့ဒီတာဝန်ရှိသူတွေဆင်လွတ်ပြီးတော့ဘရဲလာတို့အပါဝင်အခြားပြောင်းရွှေ့အခုလောလောဆယ်မှာအီတလီကကစားမနှစ်ယောက်ကိုလီဗာပူးချင်းကပ်နေတယ်။နံပါတ်၁ကကျွန်တော်ခုနပြောတဲ့ဘရဲလာပေါ့လေ။သူတို့အစိုးရရဲ့ဂျာမန်ဘက်ကိုလှည့်ထားတာကခိုနေပေါ့လေ။ခိုနေနဲ့ဒီဘက်ကနီးစ်ကသူရန်နှစ်ယောက်ဒါပေမဲ့ခတ်တာကအဲ့ပြောင်းရွှေ့နှစ်ခုကကြာနေတယ်။ကြာတဲ့အချိန်မှာလီဗာပူးကအခြားတာဂက်တွေလည်းလိုတဲ့အချိန်မှာအဲ့ဒါကတစ်ဖက်မှာဆွေးနွေးထားပေမဲ့နီကိုလိုဘရဲလာရဲ့အင်တာမီလန်ကအမှန်တိုင်းပြောရင်ကစားမတွေတော်တော်များများထွက်နေတာအတင်ဂျက်ကိုထွက်သွားပြီလူကာကူထွက်သွားပြီသူတို့မာကက်စ်တူရန်ကိုခေါ်ထားပေမဲ့ခန်စစ်ကမီလန်ရှခွမ်းညာလည်းထွက်ပြီတော်တော်များများထွက်ပြီဒါတော်တော်များများကစားမတွေလည်းရောင်းမှုရှိတဲ့ကြောင့်လီဗာပူးကနီကိုလိုဘရဲလာရဲ့အပြောင်းအရွှေ့ကြီးကိုတွားရောက်စုံစမ်းခဲ့တယ်မန်ချက်စတာယူနိုက်တက်တို့အာစနယ်တို့တော်တော်များများကလပ်တွေကလည်းစိတ်ဝင်စားတယ်နီကိုလိုဘရဲလာရဲ့ပြောင်းရွှေ့ကြီးကယူရိုတန်80ပေါင်တန်80နီးပါးရှိတယ်လီဗာပူးကသူ့ကိုအလက်စစ်မက်ကလာဆာနဲ့တွဲပြီးတော့အသင်းတော်အားကိုးရမယ်သူ။ဘာကြောင့်လဲဆိုတော့သူတို့ကွင်းလယ်မှာ defensive ကဖာဘီညိုရှိတဲ့အတွက်ကြောင့်ဖာဘီညိုရဲ့အလက်စစ်မက်ကလာဆာရဲ့ဘရဲလာရဲ့အတွဲကိုသူတို့သဘောကျတယ်။ဒါကြောင့်လိုအပ်ရင် trend ကကွင်းလယ်တက်လာနိုင်တယ်။အဲ့ဒါကတစ်ချက်လီဗာပူးကအဲ့ဒီကစားမောက်ကို target ထားအချိန်မှာနောက်တစ်ယောက်ကဖက်ဒရီကိုခီယေဇာပဲဒါပေမဲ့ခတ်တာကဖက်ဒရီကိုခီယေဇာကိုဂျူဗန်တက်စ်ကပူပူနွေးနွေးပြောင်းရွှေ့ချေတတ်မှတ်လိုက်တယ်ပြောင်းရွှေ့ချေကပေါင်52တန်ဖြစ်သွားပြီ52တန်ဆိုတာကယူရိုတန်60နီးပါးရှိတယ်အဲ့ကစားမကအင်ဂျူရီတွေတောက်လျှောက်ဖြစ်တယ်ပြီးခဲ့တဲ့ယူရိုပြိုင်ပွဲမတိုင်မီတကယ့်ကိုကောင်းတာတကယ့်အရေးသွေးမြင့်တဲ့တောင်ပံကစားမတစ်ယောက်ဖြစ်တယ်ဘယ်ညာနှစ်ဖက်လုံးမှာအားကိုးရတဲ့သူဖြစ်တယ်ဒါပေမဲ့အင်ဂျူရီဖြစ်လို့ ACL ဖြစ်သွားပြီးခဲ့တဲ့ကခီယေဇာကအရင်လိုမဟုတ်တော့ဘူးဒါပေမဲ့လည်းလက်ရှိချိန်ဒီသူက quality ကစားမတစ်ယောက်ဖြစ်တာကိုကလော့ကသိတယ်။ဆိုတော့ကလော့ကအခုလက်ရှိမှာ Federico Chiesa ကိုလည်းအသင်းအတွက်ခေါ်ကျင်တယ်။ဆိုတော့ Chiesa က Juventus အသင်းကအဓိကကစားမ။ဒါပေမဲ့ Juventus ကိုတိုင်ငွေလိုနေတဲ့အတွက်ကြောင့်ရောင်းကျင်တယ်။တစ်ဖက်ကဒီ Nicolò Barella ကတော့အမှန်တိုင်းပြောရင် Inter Milan ရောင်းဖို့ခက်တယ်။ဘာလို့သူတို့ကွင်းလယ်မှာ Marcelo Brozovic ကအခုလောလောဆယ်မှာ 50-50 ဖြစ်တယ်။ Barcelona လိုလိုအနာဆာလိုလိုဖြစ်နေတဲ့အချိန်မှာဘလိုဆိုဖစ်ထွက်သွားရင်ဘရဲလာရဲ့မက်ကထာရီယန်ရဲ့ဒါတစ်ဖက်ကသူတို့ဘက်ကအခြားကစားမကွင်းလေတော်တော်လေးအားနေသွားတယ်ဆိုတော့အင်တာမီလန်ဘက်ကလည်းအခုလောလောဆယ်မှာအာဘရဲလာကိုရောင်းဖို့တော့ခက်တယ်ဒါပေမဲ့အသင်းကြီးတွေပြုံလိုက်တဲ့အချိန်မှာပြောင်းရွှေ့ကြီးကိုတန်ငါအသက်80လို့90လို့မဖြစ်တာတွေပေးလာရင်တော့လေလက်ခံတယ်ဘာလို့ကြည့်လဲဥပမာဆန်ဒရိုထရိုနာလီကိုလီဗာပူးလိုမျိုးညူကာဆယ်ကကောက်ပြီးရောဥပမာ80လဲပေးရောအေစီမီလန်မငြင်းချက်ချင်းရောင်းလိုက်တာကစားမဆိုရင် AC Milan အသင်းမှာအရန်နေချင်တာ report တွေရဆိုရင်တော့ AC Milan ကငွေရလို့သူ့ကိုထုတ်ရောင်းလိုက်တဲ့အတွက်ကြောင့်ဒါတကယ့်ကိုစိတ်ပြတ်သွားတယ်ဆိုတဲ့သတင်းတွေတော့တက်လာတယ်ဆိုတော့ Nicolò Barella နဲ့တစ်ဖက်က Federico Chiesa နှစ်ယောက်ထဲကတစ်ယောက်ဆိုရင်ဘသူ့ကိုပုံသဘောကျကျွန်တော်တင်တော့နှစ်ယောက်ဆိုလို့ခေါ်တော့မခေါ်နိုင်ဘူးလီဗာပူးအနေနဲ့ဒါပေမဲ့နှစ်ယောက်ထဲကတစ်ယောက်ဆိုကျွန်တော်တော့ Barella ပုံသဘောကျတယ်ဒါပေမဲ့လည်း Chiesa လည်းဘာဖြစ်ဖြစ်အားကိုးရတယ်ဗျာဥမာ Gapo ကိုအလေထည့်လို့ရှိရင်ဟို Chiesa လည်းတုံးတယ်ဒါပေမဲ့ Liverpool ရဲ့ striker တွေ wing တွေကအများများနေပြီကျွန်တော်ထင်တော့ maybe စားလက်ပဲအချံကိုတုံးပါလားဘာလို့မသိဒါပေမဲ့ Jurgen Klopp ကတော့အိုက်ကစားမနေကခုနကပြောတဲ့ Turan တို့ခုနေတို့ကတော့ Bessie နေမှန်းမသိဘူးတောက်လျှောက်တော့လှုပ်ရှားနေနောက်တစ်ခုကဒီအပိုင်းမှာဒီ Gabri ဒါ Gabri Viga ဆိုတဲ့Gabri Viga ဆိုတဲ့ setup ကိုလူငယ်ကစားမလေးကိုလေ Liverpool ကအသေးအံလိုက်နေတယ်အကစားမလေးဆိုတဲ့လီဗာပူးနဲ့ဒါပုတ်ကွေးဆိုင်ရာ agreement ရတယ်ဘာညာသတင်းတွေတက်နေပြီသူ့ရဲ့ရုပ်ကြီးစာချုပ်က40ကျော်ကျော်လေးပဲရှိတယ်ဆိုတော့ clock ကတော့အခုကွင်းလယ်ကိုပဲဥတည်ပြီးတော့လိုက်နေကွင်းလယ်ဒါပေမဲ့ကျွန်တော်အမြင်ပြောတာပေါ့လေ Jurgen Klopp အတွက်ခံစစ်မှုတယောက်တော့လိုတယ် center back တယောက်တော့အခု Virgil van Dijk တော်တော်လေးကျလာပြီလေဆိုတော့ခံစစ်မှုတယောက်လိုအပ်တယ်ကျွန်တော်အမြင်ပြောတာပေါ့လေပိတ်သက်တွေဘယ်လိုမြင်ကြလဲလီဗာပူးအတွက်ကရောဘယ်နေရာတွေကအဓိကလို့လဲကွင်းလယ်ပြီးရင်ဘယ် position တွေလိုအပ်မယ်လို့ထင်လဲကိုယ်မှမဝင်ရောက်ပတ်ချက်ပြကြပါအားလုံးကျေးဇူးတင်ပါတယ်